အားလုံးပဲမင်္ဂလာပါခင်ဗျာ။စာကောင်းပေမွန်များ channel ကနေပြန်လဲကြိုဆိုလိုက်ပါခင်ဗျာ။ကျွန်တော်ကတော့စာဖတ်သူမင်းလွင်ဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်စာလေးကတော့စာရေးသူကိုရိုးကွန်းရေးသားထားသောဘဝကူးဝိထုတို့မဟေဒီမဂဇင်းမတ်လ1989တွင်ရေးသားခဲ့သည်။ဘဝကူးကိုယ်ပုဂ္ဂိုလ်ငြိမ်သက်နေခြင်းသည်မယ်ဖို့ကိုအထူးအဆန်းဖြစ်စေသည်မိပြောင်မှုလိုက်ထင်းထိုးလိုက်ထမင်းဥမှွေလိုက်ငရုတ်သီးထောင်းလိုက်နှင့်လက်မအားလူမအားသမို့မျက်လုံးအကြည့်ဖြင့်သာလှမ်း၍အကဲခတ်နေရှာသည်ပုံမှန်အတိုင်းသာဆိုလျင်ကိုပုဂ္ဂိုလ်အိမ်ထဲဝင်လာသည်နှင့်ထမင်းကြက်ပြီလာဟိဘိုင်းလဲဟုအတန်ပေး၍အိမ်ထဲဝင်မိရေတန်းပုံချထားခဲ့ပြီးမိဖို့ချောင်အထီလာမီထိုင်မီကပုံသားတဲကရေတန်းကငွေတွေထုတ်ရည်မီသူ့လက်ထဲအပ်မီထမင်းကျက်လျင်စား၍မကျက်သေးလျင်အင်းရှိကထလက်ဖက်ကလေးထိုင်ပေါ်တွင်ထိုင်ဆောင်မီဆေးလိတောက်ခြင်းတောက်နေမီဒူးနှံ့လေးချွန်ခြင်းချွန်နေမီကူဘိုကေကတကယ်လူ၏ရေတန်းကငွေအပ်ပြီးလျင်နေ့စဉ်နေ့တိုင်းဒီလိုပဲနေသည်သူနှင့်ဆယ်နှစ်ကျော်ပေါင်းလာသည့်ကာလအတွင်းအပြောင်းလဲမရှိပေ။ယနေ့မူအင်ရောက်သည်နှင့်ရေတန်းမုံချသည်ကအစခါတိုင်းထဲနည်းနည်းကျဲသည်။ဘာစကားမှမပြောဘဲကလက်ထိုင်ပေါ်ဝုံကနေခြေပြည့်လက်ပြည့်ထိုင်ချသဖြင့်မခိုင်နှခိုင်အင်္ဂလိပ်ပင်ခါရမ်းသည်။ပြီးတော့လေဘူးမှုတ်တန်ကဟူးတဲ့ရင်ထဲမှာအပူလုံးကြီးအတော့ကိုကြီးထွားနေဟန်ငြိမ်ငြိမ်စိတ်စိတ်ထိုင်နေသည်မှာအသက်မှရှိသေးရဲ့လားလို့တန်တရာဝင်စရာဆိုရင်ဒီလှမ်းကြီးလိုက်တော့မျက်ဖြူကြီးလှမ်းပြီးကြယ်မြင်လာမြင်ကြယ်မြင်လာမြင်ထလက်အမိုးကိုငေးနေဟန်တွေ့ရသည်ထူးတော့အတော့ကိုထူသည်ဘာတွေများနဲ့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 တွေးနေပါလေဘဝရှိရဲ့အတွက်အကြံတွေထုတ်နေပြီလားဒါမှမဟုတ်ရံများဖြစ်လာသလားဟမ်ကိုဘိုကြီးစိတ်ဆိုးခြင်းဒေါသထွက်ခြင်းကိုတခါမှမတွေ့ဘူးအလွန်သီးခံနိုင်တော်သူသူမလုပ်ပဲသူများကလှုပ်လင်ကောနေထိုင်မကောင်းတာကောမဖြစ်နိုင်ဘူးလားမနေ့ကတော့ပြုံးပြုံးရှင်ရှင်လန်းလန်းဆန်းဆန်းပါလေစိတ်ကကိုဘိုကြီးတန်းရောက်နေသဖြင့်ထမင်းဝဝေကြတန်းတစ်ချဲချဲကြမှအဖုံးကိုကမန်းကတန်းဆွဲလှုပ်သည်တပွန်းပွန်းပွက်နေသောထမင်းဝကိုတစ်ချဲနှစ်ချဲမှုေပြီးဆန်စိတ်လေးငါးစိတ်ခတ်ယူသည်သို့သောရောက်မပေါ်တွင်ဆန်စိတ်ထက်ပဲလွမ်းစိတ်ကများနေသည်လက်ဖြင့်ဖြစ်ကြည့်သည်တော်သည်ရဲ့ပျော့ပြဲမကုန်သေးလို့ဘဲထမင်းချက်ရာတွင်ပဲနှစ်ဆန်အနက်ညီဖို့အတော်ကယူဆိုင်ရသည်ဆန်ဖြူထမင်းကိုသူတို့မစားနိုင်တာကြာပြီဟိုတလောကဆိုလျင်ဂျုံတလဲဆန်ပြုတ်တလဲပိန်းဥတလဲစားခဲ့ရသေးသည်ထမင်းစားရသလိုဘဲမှာတင်းနေမှမလဲအခုတော့ဆန်စည်းကြလာပါပြီသို့သောပြောင်းနှင့်ပဲကိုတော့အလှဲ့ကြရောရသည်သည်ဖြူညင်းညစ်ထမင်းရည်များကိုဇလုံးထဲငှဲ့ချသည်ထုံညင်းတဲ့ထမင်းရည်ကိုစားခတ်ပေးလိုက်လျင်ကလေးတွေရောက်လာပါကတရှူးရှူးနှင့်တောက်ကြလိမ့်မည်ထမင်းရည်ဇလုံးကိုသကောအောက်ထိုးထည့်ပြီးတင်ထားလိုက်သည်ထမင်းအိုးကိုမီးဖို့ပေါ်ပြန်တင်သည်မီးတော့လျှော့ပြီးနှက်ထားသည်လက်တွင်ပေးကြံနေသောအုံမဲများကိုထမင်းအောက်စဖြင့်တုပ်သည်ထို့နောက်အင်းရှိသူမဲဖော့ထွက်လာခဲ့သည်ကိုဘိုကေဟဲ့တောက်ခွေနှိမ့်မေကလားကိုဘိုကေကအလန့်တကြားဖြင့်အာလန့်လိုက်တာမဲဖော့ရဲ့တော်ဘာဖြစ်တာလဲမဲဖော့စိုးရင်စိတ်ဖြင့်ညင်းပြော့သွားမေးသည်ကိုငါဘာဖြစ်လို့လဲကိုဘိုကေအတန်ကမာကျဲကျဲမဲဖော့ရင်လည်းတမျိုးကြီးဖြစ်သွားသည်ဝမ်းနဲ့စိတ်တွေလှိုက်တက်လာသည်ဝေဝဲလာသောမျက်ရည်ကိုမျက်တောင်ဖြင့်ပုတ်ခတ်ဖယ်ရှားရင်တော်ငြိမ်နေလို့ဒီတော့မှကုပိုကင်းမျက်နှာချိုပြန်သွေးသည်လေတံတော့ဖြင့်ထိုင်သမ်းမအောင်မင်းမရဲ့မဲဖော့သည်မထိုင်မဲမတက်ရက်လျက်စကားတန်ငန်းလင်းနေသည်သို့သောကုပိုကင်းနှုတ်ဆွန့်နေသည်ဖြင့်ကဲပြောမယ့်စကားစဉ်းစားထားထမင်းတို့တူတော့မယ်ဆိုကမိဖို့ကြောင့်လည်းပြန်ဝင်သွားသည်အငွေတလူလူထွက်နေသောထမင်းအိုးကိုချ၍ရင်နွေးအိုးတည်ထားခဲ့သည်
ကစုံရဲ့သကောကိုမပြီးအိမ်ရှိသူထွက်လာခဲ့သည်ကိုဘိုးခွေးရှိကကျမ်းမြင်ပေါ်ထန်ချသည်ကစုံရဲ့တင်ရင်နားဆင်သည်လှုပ်စီလှုပ်စီဖြစ်နေသောနှုတ်ဖျားမှစကားများယွန်းတွန်းတွန်းပွင့်ကြသည်ငါဟိုးလေးဟိုဟာအမတ်လှုပ်ချင်လို့ဟာမယ်ဖို့နားကြလွဲရော့သလားဘာပြောတယ်တော့အာအမတ်လှုပ်ချင်လို့လူခေါင်းခေါင်းမှာမိုးချိုးပြစ်ဒဏ်ကြရသလိုအံ့ဩကြောက်ရွံ့ခြင်းဖြစ်သည်ပြီးတော့ရဲခြင်းလာသည်မရဲဝံ့သဖြင့်ကြံကြီးစီရရှင်ယူသလားအမတ်လှုပ်ချင်တယ်ယူရမှာလားကွာမိဟာကအဓိပ္ပာယ်မရှိတော့အစင်တန်းနဲ့ဖြစ်မလားကိုဘိုကေရဲ့ဖိညက်ခံရသလိုကိုဘိုကေမျက်နှာရှုံ့တော့သွားသည်ခေါင်းကိုခါရမ်း၍မိမနဲ့ကွာမင်းထင်တဲ့အမတ်မဟုတ်ဘူးကွာဟိုလေကွာတို့အရက်ကဆူတောင်းပြေဖျားပွဲမှာနှစ်တိုင်းဝင်းခင်းနေမဟုတ်လားအဲ့ဒီမှာအမှတ်လုချင်တာအုတ်ထုတ်အမြင့်ကြီးဆောင်တောင်ရှိပစိုးကြီးနဲ့ဂရီဘာအင်းကြီးကြီးနဲ့လေရည်ရှင်စိတ်ကိုမမျိုးသိမ့်နိုင်သဖြင့်မဲဖော့တခွိခွိရဲသည်ကစုံရွယ်စကောကိုမာ၍မိဖို့ကြောင့်လည်းပြန်ဝင်ရန်ထားလိုက်စဉ်ကိုဘိုကြီးကလှမ်းဆွဲထားသည်ခဏနေပါဦးမိမရဲ့စကားကိုဆုံးအောင်နားထောင်စမ်းပါဦးနေလေကစူတောင်းမြေဖျားပေါ်ရေးဖြစ်သွားရင်ဓမ္မယုံနာရောက်ခဲ့တယ်ဟာအဲ့မှာဖျားလူကြီးတွေအရက်လူကြီးတွေဖျားပွဲကိစ္စစီးဝေးနေတာကိုငါလည်းမောလုံးလို့ချွေးတဲ့အောင်ထိုင်နာတာပေါ့ဟာကြားတာကတော့ဖျားပွဲကိုအစင်လာမပြက်လောက်သွားမယ်တဲ့ဖျားပွဲတွေကောက်ခံရချင်းငွေကနဲတယ်တဲ့ဇိုတင်ထတ်တို့ပြီးအလူမခံကျင်တော့ဘူးတဲ့ဟာရှိတဲ့ငွေရတဲ့ငွေရတဲ့အချိန်နဲ့ဖြစ်အောင်လုပ်ကြမယ်အချိန်နေအရာစကြီးမထဲတော့ဘူးတဲ့နေမှာဆိုင်းနဲ့ဧကံမဲအရထဲကကောင်းမလေးတွေကကြမဲစွန်ကြီးလောင်းမဲနှစ်တိုင်းလိုပဲဝင်းခင်းမဲဒါပေမဲ့ပါကျင်တဲ့သူကကို့အဝတ်ကိုငှားရမဲတဲ့ဒီလိုရှင်ကအမှတ်လုချင်တယ်ပေါ့ကိုဘိုကေဒီမဲဖော့ကိုမကြည့်ပဲကောင်းချိန်ဒီလမ်းမဘက်သို့ငေးလျက်ဒိုးဘွားမှာတခါတရံအမှကြုံရတဲ့အခွင့်အရေးပဲမယ်ပေါ့အဝတ်ငှားနိုင်ငါအမှတ်လုလို့ရပြီဟာမေဖို့ဒီသူ့ယောက်ျားကိုတနာစိတ်ဝင်ကမရေကျင်တော့ဘီဆိုရင်တော့ကတွေပြက်ပြက်ပြီမဲ့အပူလှိုင်းကမေဖို့ရင်ကိုရိုက်ခတ်သည်ငှားကကဘယ်လောက်တယ်လဲ30ပေးရမယ်ပြောတာပဲဈေးတွေကအများရန်တက်နေတော့အသေးချာပြောလို့မရဘူးနေ့မှာပတ်စံဘယ်လောက်ရှိလဲပတ်စံအေးပတ်စံလीမေဖို့ဘာပြောရမလဲကိုဘူကီကရေထန်းကတခုတည်းဖြင့်သားသမီးလေးရဝမ်းဝအောင်အကျွေးခံပြီးဖြည့်နေရတာဘယ်မှာပူရှံပါမလဲဘယ်မှာစူဆောင်းနိုင်ပါမလဲမယ်ဖို့မှာအင်ကြီးစုပ်ထမိန်စုပ်ချွေးခံအင်ကြီးတော်မဝယ်နိုင်ပါဘူးဩကုဘူကေကြည့်ပြန်တော့လဲအင်ကြီးဗလာပစိုးအဖာမျက်လုံးအယောင်ဖြောတော့သာဖြင့်ကောင်းရန်ပြသည်သုံးပေနှခံတဲငယ်လေးတွင်ဆန္ဒနှင့်ဘဝကွာဟာလွန်သောလင်မယားနှစ်ယောက်သည်ကြောက်ရွံ့အသွင်သို့ပြောင်းလဲလေ၏ကိုဘိုကေကိုဘယ်တော့ကကြိုက်ခဲ့ပါလေဘာလို့ကြိုက်ခဲ့ပါလေကိုဘိုကေကရေထန်းသမားရဲ့ရေတွင်းမှာတနေကုန်ရှိသည်နေညိုချိန်တွင်အရင်တွေ့မယ်ဖော့ရေခတ်သွားလျင်ကိုဘိုကေနှင့်ဆုံတတ်သည်ကြုံကြိုက်တိုင်းရေငင်ပေးသည်ရေအိုးပင့်ပေးသည်ဒါကတော့မယ်ဖော့ရဲ့မဟုတ်ပါဘူးလူတိုင်းကိုသူကူညီနေကြပါလေကိုဘိုကေကြီးကအလွန်ရောင်တတ်သည်ဒါကြောင့်စားလို့နောက်လို့ကောင်းသည်သူကိုတို့လိုက်လျင်အစဲမျိုးစုံရောင်ရမ်းထွက်လာသည်သူရှိမှကားပြလျင်ရောင်ရွေးလိုက်ကသည်ရိုက်ဟုအော်လျင်ရောင်ရွေးရိုက်သည်ပင့်ဟုအော်လျင်ရောင်ရွေးပင့်သည်အလွန်ရရသဖြင့်လူတိုင်းကစသည်တခါတွင်မဲဖော့ကိုရေအိုးပင့်ပေးနေစဉ်ဥကြော့ဝင်းကြီးကလွတ်ချလွတ်ချဟုနောက်ပြောင်အော်ဟစ်သဖြင့်ကိုဘိုကေကလွတ်ချသည်ကိုဘိုကေဤခြေမပေါ်ရေဦးကြကခြေရေဦးကွဲဤခြေမပြဲဤသွေးတံရဲရဲထွက်နေသောခြေမကိုခယူးမထားဘဲမဲဖော့ဤအိုးကွဲကိုကိုင်ကတောင်းပန်တူရှုနေပုံမှာ။အိုးမဲဖော့မျက်လုံးနဲ့ဖြောက်လို့မရတော့ဘူး။ချစ်တနာစိတ်တွေထိုစဉ်ကနှလုံးသားပေါ်မှာခိုကက်ကြံနေခဲ့ဟန်တူပါရဲ့လီ။ယခင်ကမဲဖော့လဲသူများဤသူကိုဘိုကေကိုစားနောက်ခဲ့တော့လေဒီနောက်မစတော့ဘူးသူတငယ်ကြီးတွေနောက်လျင်ပင်မဲဖော့ကလိုက်လံဟန်တာသည်သ
ထို့သို့ကိုဘိုကေရှိမှယက်တီလွန်သဖြင့်မဲဖောကိုကိုဘိုကေနှင့်ဝိုင်းဆကြသည်အပြောင်အပြက်စကားဖြစ်တော်လဲပြောပန်များလာသောနှစ်ဦးသလုံးစိတ်များလှုပ်ရှားလာသည်တဦးကတဦးကိုမတော်တဆကြည့်မိလျင်ရင်ခုန်ခြင်းသည်မြစ်တာပန်းသည်ရေတွင်အနီးမှပင်ဖူးပွင့်ခဲ့သည်တကောင်ကျွတ်နှင့်မုတ်ဆိုးမှသမီးတို့စူလျားရစ်ပတ်လက်ထပ်ပြီးသောဘဝကိုအိုးတလုံးဖျားတစ်ချက်နှင့်စခဲ့ကြသည်စီးပွားဥစ္စာထက်သားသမီးယရနာများသာနှစ်စဉ်တိုးနေသည်ဝိသမျှအားလုံးလူဖြစ်လာလျင်အိမ်ောင်တဲ့12နှစ်အတွင်းကလေးရှိယောက်ရှိလိမ့်မည်သို့သောတစ်ကြိမ်သားလျှောက်၍9ကြိမ်မွေးခဲ့သည်ထို9ယောက်အနက်3ယောက်ပျက်စီး၍4ယောက်အဖတ်တင်သည်ခေါက်ချိုးကုန်သဖြင့်တော်ပါသည်ဟဲ့ဒီ4ယောက်ဝင်းကိုဖြစ်နိုင်ရန်မယ်ဖို့တယောက်မျက်ဖြူဆိုင်အောင်စီမံရသည်တာကြီး2ယောက်ကိုကြောင်းထားခြင်းနောက်ကြပြီးမှစတင်ကြောင်းသို့ပို့နိုင်ခဲ့သည်ကိုဘိုကေကတော့အေးအေးဆေးဆေးပင်လူပြိုဘဝကတည်းကရေထမ်းခဲ့သောကိုဘိုကေသည်ယခုလည်းရေထမ်းလျက်ပင်နောင်တွင်လည်းရေထမ်းအောင်မည်သူများ၏အထက်တက်၍ရွှေကျင်သွားကြသည်ကြောက်တူးသွားကြသည်လာရှိုးဘက်ကုန်ကူးထွက်ကြသည်ဘယ်သူကဘလူခေါ်ခေါ်ကိုဘိုကေမလိုက်ဘူးလောဘနဲ့တာလားလူစွမ်းလူစားမရှိတာလားကိုဘိုကေလှုပ်တာကကြွဲပခုံးထအောင်ရေထမ်းမည်ရသမျှငွေအားလုံးမဲဖော့လဲအပ်မည်ကလေးငိုလျင်အပြင်ထွက်သွားမည်ဘသူကိုမှမငေါဘူးမရိုက်ဘူးကျွေးသမျှနှင့်စားလိမ့်မည်ဘာမှမတောင်းမှုဘူးဘဝရည်မှန်းချက်လုံးဝမရှိဘူးအမတ်လှုပ်ချင်လိုက်တာဆိုသည်မှာကိုဘိုကေဤပထမဆုံးတောင်းဆိုချက်ကိုဘိုကေဤအမြင့်ဆုံးရည်မှန်းချက်သူကမရှိဆိုတော့လေကိုဘိုကေသည်ထက်မှန်မတောင်းဆိုပေသို့တော့တိတိသာသာငင်းမှိုင်နေသောချစ်လင်ကိုမကြည့်ရပါဘူးစိတ်ထောင်းလို့ကိုကြည်ဘုံဘုံလဲလျင်ခဲ့ရကြည်ရဲ့နာခဲဖျားခဲ့သောကိုဘိုကေသည်ဖွက်ဟဲ့လွဲပါသည်ဖဲပါသည်တခါဖျားတခါသေးလျင်ယင်ကျိုးရကြည်ရဲ့ကိုဘိုကေနေရှင်ခွဲလဲမကွဲခြင်းဘူးတေခွဲလဲမကွဲခြင်းဘူးငွေကိုဘလို့ရှာရမလဲအကျွေးဟောင်းတွေမဆက်နိုင်တော့ဘယ်သူမှကျွေးတဲ့မပေးခြင်းဘူးချေးလို့ငားလို့လဲမရခဲ့ဘူးကြောက်ခဲမြို့ပြီးရေတောက်နေလို့ရရင်အကောင်းသာတည့်ရတွေတီဝဲလို့ရလျင်အကောင်းသာအလူတို့မင်္ဂလာဆောင်တို့မှာအကူငွေမထက်ရလျင်လည်းအကောင်းသာပဲဒါမှသာရေထမ်းလို့ရသည့်ငွေကိုလက်ထဲနှွေးအောင်စုပ်ထားနိုင်ပြီမယ်ဖော့အဘူးဟာကိုဘိုကေအဘူးမဟုတ်ပေမဲ့ကိုဘိုကေအဘူးကမယ်ဖော့အဘူးပါတမာယုထိုးထားသောနှစ်ပေါက်ကိုမယ်ဖော့စန့်ကြည့်သည်ဩရောင်းချပေါန်းတန်တရားရွှေတူရွှေစားတော်မရှိပါလားအိမ်မှာရောင်းလို့ရသည့်ပစ္စည်းဘာရှိပါလဲမယ်ဖို့အကြည့်သည်အခန်းနောက်ကထင်းယူတစ်တာကိုတန်တန်မှန်မှန်ရောက်သွားသည်ထို့နောက်တစ်တာစီလျှောက်သည်ရှေ့တွင်ရက်သည်မဖွင့်သည်မှာကြာပြီမို့ဖုံလိမ့်လိမ့်ကပ်နေသောတစ်တာကိုဖုံးကိုစိုက်ကြည့်သည်ဓာရီကိုပဲထုတ်ရောင်းရတော့မယ်ဆုံးဖြတ်ချက်ချပြီးသည်နှင့်တစ်တာဖွင့်သည်အထဲမှာဗလာစာအုပ်နှင့်ဖတ်စာအုပ်များထုတ်သည်ပစိုးဟောင်းတစ်ထည်နှင့်ဆုထုတ်၍ဈေးသို့အတော့နှင်သည်ကျောင်းခွင့်ကျိန်တွင်စာအုပ်ရှာနေမိသားတို့အတွေ့စိတ်မကောင်းပါဘူးကွယ်ကိုဘိုကေကလက်ထဲပတ်စံထည့်လိုက်သောအခါမမြင်ဘူးသလိုငုံကြည့်နေသည်ဘဲကရသည်လေတဲ့ခြေဆောင်လက်ဆောင်သိမ်းထားတာလို့ကြည်ကောင်းအောင်ပြောလိုက်သည်နောက်ထပ်ဘာမှမမီးတော့ဘူးပစံရည်ရင်ပြုံးနေသည့်လင်းမျက်နှာကြည့်ပြီးမယ်ဖို့ရင်မှာအပူများမြူမြမကြံအောင်ကင်းစင်လေ၏။သွားတော့လေဖះဘောရက်ကနီးနေပြီဖះလူကြီးတွေစီသွားပြီးစင်းပေးတော့ကြအမတ်နေရမရရင်ခက်မယ်။မယ်ဖို့တန်လန်းလိုက်မှကိုဘိုကေသည်တရောတော်ပါပြေးထွက်သွားသည်။ဘာမှမကြလိုက်။ကတော့ကမျောပြန်ရောက်လာသည်။မြန်လုံးသဖြင့်မယ်ဖို့သည်ထိတ်ကနေဖြစ်ကလူပြေးသွားပြီလားအမတ်နေရမရခဲ့ဘူးလားမင်းယောက်ျားပဲကွာဘယ်အားလိမ့်မလဲရတာပေါ့ဟတော်ပါသေးရဲ့ကွာငါရောက်တော့အမှတ်လေးနေရာမှာတနေရာပဲကြံတော့တယ်လူပြိုတော်သားက3နေရာလောက်ကြံသေးတယ်ငါကလုံးမဲ့လို့အမှတ်ကြီးလုံးမယ်ဗျာကြံတဲ့တနေရာကျုပ်အတွက်လို့ပြောခဲ့တယ်ဟာဟာဟာကိုဘိုကေကယဉ်ရင်မော်ရင်မဲဖော့အနာကတ်ထိုင်သည်မဲဖော့ကမျက်စောင်းထိုးကတွန်းလှော့တော်လဲမျက်နာကပြုံးဆဆရဲ့ဖះလူကြီးဦးမင်းစောကအဝိတ်တွေကို
မန္တလေးသွားငါလို့ပြောလိုက်တယ်မြက်ပါရဆိုတဲ့အရာမှာငါလို့ရတယ်တဲ့သူများတွေငါပြီးပြီတဲ့တို့နှစ်ယောက်သွားကြရအောင်မေဖို့သည်ပြပြတလဲပင်ခေါင်းခါ၍ဘာတို့နှစ်ယောက်ဟုတ်လားကျုံမလိုက်ချင်ပါဘူးတော့ပါသာသွားပါဟာငါမှမန္တလေးမရောက်ဘူးတဲ့ဟာနင်းကရောက်ဘူးရဲ့သားနဲ့အရာထက်ကတယောက်ယောက်ခေါ်သွားပါတော့နေနဲ့သူများခေါ်ရင်သူ့အတွက်လည်းဈေးခံရမှာပေါ့ဟာဈေးကုန်တာချင်းအတူတူကို့မိမကိုခေါ်มาပေါ့မာမှုနေဖျားကြီးဖူးရအောင်လေဟာဟုတ်သားပဲကိုဘိုကင်နဲ့ညာပြီးမှနှစ်ယောက်တူခྱི་မသွားဘူးဘူးမာမှုနေဖျားကိုမဖူးရတော့ဆယ်နှစ်ကျော်ပြီကလေးတွေကိုအမေနဲ့ထားခဲ့ပြီးနေချင်းပြန်သွားလို့ရသားပဲထို့ကြောင့်မေဖို့သည်ပြန်ပြင်၍ခေါင်းကိုစက်ကနေညှိပြလိုက်သည်နောက်တနေ့တွင်နေနေစောစောထ၍လင်မယားနှစ်ယောက်သာရန်ကုန်မန္တလေးကားလမ်းမကြီးအရောက်လျှောက်သွားကြသည်ညကလေးကမေးမြန်းထားသဖြင့်ကားမှန်တွင်ကျက်သွုံဥပုံပါသောကားကိုစောင့်သည်ကျက်သွုံဥပုံမပါတဲ့ကားကဓာတ်စီနဲ့မောင်းတာတဲ့မန္တလေးကိုတယောက်ကိုးကြက်တဲ့ကျက်သွုံဥပုံပါတဲ့ကားကမက်တနောဆူလာပါဆူလာအဲ့ဒါကဈေးချိုတယ်တဲ့တယောက်ကိုသုံးကြက်တဲ့အပုံကြီးกว่าတယ်မေဖော့ကပြန်လဲဖောက်တဲ့ချကဆရာလုံနေသည်ကိုဘိုကေခမယာအိမ်မှာကြက်ပါအခုတော့ကြက်မှာအပြင်းမထွက်ဘူးသူမို့မန္တလေးရောက်ဘူးတော့သူ့မိမကောတဘုံလုံးပုံအပ်ထားသည်လာသမျှကားတိုင်းကိုဂယုဆိုင်ကြည့်ကြသည်ကားအစက်မပြက်ပြေးနေသောလမ်းမှုကြာကြာမဆောင်လိုက်ရပါမျောနေသောကားရောက်တော့လေလက်ထား၍တက်လိုက်ကြသည်အော်မလာဖြစ်တော့လေအသက်35နှစ်ကျော်သည့်တိုင်မန္တလေးကိုမရောက်ခဲ့ဘူးလာလိုက်တော့လေ2နာရီ3နာရီမကြာမေဖို့ကစင်းရအောင်ဆိုမှလိုက်စင်သည်မေဖို့ဥဆောင်မှုအောက်တွင်နေသည်ဘယ်နေရာ ਈ သွားမှမသိလမ်းတွေကဖြောင်းတိုက်တွေကမြင့်ကောင်းမလေးတွေကလှကြည်တရားတွေကအများကြီးဘယ်လောက်ရှောက်ရရှောက်ရမမောပါငင်းမနေနဲ့ဟိုမိကိုကြည့်ထားအခုစိတ်နေတယ်အနီရောင်လေးလင်းလာနဲ့ဖျက်ကူရအောင်အေးပါဟာငါတိပါတယ်ဟုပြောရင်မေဖို့ပြောသည့်မိနီကိုလိုက်ရှာသည်ကားတစ်စီးနောက်မှလင်းနေသည့်မိနီကိုမြင်သောဖြတ်ပြေးသည်လမ်းလေမှာစပင်းနှင့်တိုက်မိသည်စပင်းကဗရိတ်အစွဲမြန်သဖြင့်ဘာမှတော့မဖြစ်သို့သောမေဖို့ဤမြေတွန်တောက်လိမှုကိုခံရသည်ကျုပ်ပြောရသားနှင့်တော်ကဖြတ်ပြေးသွားတယ်ကားဆိုရင်သေးပြီးကျုပ်သွားဆိုမှသွားလာကျုပ်နောက်ကကိုဘိုကီသည်တရင်ရင်းခုန်နေသောရင်ကိုဖင်ရင်နေပြောသလိုလောက်တာပဲဟာဟုမပွင့်တပွင့်ပြောသည်လမ်းကိုဖြတ်ကူးသည်နှင့်ရွှေကြည်တို့ပစ္စည်းများငှားရန်ရှိသည်ဟုစာရေးထားသောတိုက်ကြီးကိုရောက်သည်မဝင်ဝင်သဖြင့်နှစ်ယောက်သားရပ်နေကြသည်တိုက်ထဲတွင်ရွှေကြည်ထုံးနေသောကောင်မလေးတစ်ယောက်ကဘာကိစ္စလဲရှင်ဟုမေးမှမေဖို့ကအင်းကြီးငှားခြင်းလို့ဟုဖြေခဲ့သည်ဝင်ခဲ့ပါအမဟုဆိုမှဝင်သည့်တိုင်ကိုဘိုကေသည်တိုက်ပုံအင်းကြီးနဲ့လက်နှိုက်၍နေခဲ့သဖြင့်မေဖို့ကလာလေဟုနောက်ပြန်လှည့်ခေါ်သည်ဘာငှားခြင်းတာလဲထိုင်ကြပါဟုလူကြီးတစ်ယောက်ကပြောသည်ပြောင်းလဲနေသည့်သပွဲကြီးရှိကကလထိုင်းပေါ်တွင်မဝင်မရဲထိုင်ကြသည်လူကြီးကဘာငားမှလဲဟုထပ်မေးပြန်သည်ကိုဘိုကီပြောစီခြင်းသောသဘောဖြင့်မေဖော့ကကိုဘိုကီကိုလှန့်ကြည့်သည်ကိုဘိုကီသည်ကလထိုင်းပေါ်တွင်ကိုရဆောင်ထိုင်၍တုံနိပါဝေလုံနေသည်ဖြင့်မေဖော့ကပင်ချွေကြည်တို့ဥွေငားခြင်းလို့ပါရှင်ဘာအတွက်လဲရှင်ပြုနာသာအတွက်လားဝင်ခင်းဖို့ပါရှင်ဝင်ခင်းဖို့ဆိုရင်ဘရင်နဲ့မိဖုရားကနှစ်ပါးအင်းရှင်းမင်းသားနဲ့ကျင်ရတော်က2ပါးပုံနာတော်က4ပါးစစ်သူကြီး4ပါးအမတ်ကြီး4ပါးလူပြိုတော်12ယောက်အပြိုတော်12ယောက်ပုံမှန်အားဖြင့်စုစုပေါင်းအယောက်40ပေါ့ရတယ်ချော့ကျင်ရင်လည်းရသေးပါတယ်ကျမတို့ကအမတ်ကြီးဝတ်စုံတစ်စုံပဲငှားမှာပါရပါတယ်တစ်ခုချင်းလည်းငှားပါတယ်ဘယ်လောက်လဲရှင်ဘရင်ရဲ့အင်းရှင်းမင်းသားရဲ့မိဖုရားရဲ့က55ချက်စီအမတ်ကြီးနဲ့စစ်သူကြီးက50စီဘုရောမင်းကကိုဖိုကေရေထမ်းလို့ရသည့်ငွေရှိချက်ကိုပါယူလာသဖြင့်စုစုပေါင်း52ချက်ပဲပါသည်ကားက6ချက်ပေးရသဖြင့်40ကျော်ကျန်သည်အပြန်ခီးစိတ်လဲရှံရအောင်မလျှော့တော့ဘူးလားရှင်စိတ်ချပါဒူမာကြီးရဲ့ဘာကြီးတို့ယူတာအနည်းဆုံးသေးပါတချို့ဆိုရင်ဘာကြီးတို့ရေသွေးမျိုးကို55 60တိယူတယ်ဒီလိုတစ်ထက်နှစ်ထက်ငါးရင်တချို့ကဈေးပိုယူတတ်တယ်အများအဖြစ်ဝင်ခင်တခင်းစာအပြတ်1600 2000ရမှငားနေကြတာလူကြီးကစကားဖြတ်ပြီးသူတို့နှစ်ယောက်ကိုအကဲခတ်ကြည့်သည်
သူတို့ကမှန်ပြီးရဲရှိပြောင်းလဲတောက်ပါသောမင်းဝင်တစားရွှေကြည်တို့ပစ္စည်းများကိုငြင်းကြည့်သည်လိုက်မေးကြည့်ကြပါဦးဈေးချင်းတို့ရင်ဘာကြီးလို့စီပြန်လာပါဟုပြန်ခွင့်ပြုသည့်စကားပြန်သင့်ပြီးမို့လေးလံစွာထားကြသည်နှီးကွေးစွာရှောက်လာကြသည်ထိုနည်းမှာပင်ရွှေကြည်တို့ပစ္စည်းငါသောအိမ်များရှိသဖြင့်ထပ်ဝင်ကြပြန်သည်ငါရန်ကပုံပုံများပြခြင်းသဘောတကားပြောခြင်းသူတို့လင်များကိုမယုံသင်ငါဟန်ဖြင့်ကြည်ခြင်းတို့ကြောင့်ပုံမူစိတ်ပြည့်ရသည်အရက်ပြန်ပြီးငွေထက်ရှာရမလားအမတ်လွတ်ခြင်းသည်ဆန္ဒကိုလက်လျှော့ရမလားကဲမန္တလေးရောက်မှာတော့မဟာမုနိဖုရားကြီးကိုဖူးရအောင်လိုချင်သောသူများတောင်းရအောင်မဲဖော့သွားရနောက်သို့ခြေချင်းတစ်လှည့်ကုန်းချောင်းတစ်လှည့်လိုက်ရပြန်သည်လမ်းဖြောင်းဖြောင်းကြီးတိုင်းလျှောက်သွားကြသည်ဇက်နှင့်အငိမ့်ကြောင်ညာများဆိုင်းနှင့်ပြီးသိပ်ကြောင်ညာများကိုမော့ကြည့်ကြသည်သူငငယ်ကကြားဘူးကဲ့သောလှကလေးစိန်ကိုထိုးမုံဆိုင်ဖြင့်တွေ့ရသဖြင့်တန်အံ့တော်ဖြစ်ကမဲဖော့ကိုလက်တို့ပြသည်ဆိုင်းဘုတ်ကိုမော့ဖတ်နေစဉ်အသားညိုညိုပိန်ကက်ကလူတစ်ယောက်ကကိုဘိုကေဤနောက်ကျောကိုလှမ်းပုတ်သည်ကိုဘိုကေသာမကမဲဖော့ပါလှမ်းသွားသည်ကိုဘိုကေအစဲမျိုးစုံဖြင့်ရောင်ရမ်းနေစဉ်ထိုလူကတဟားဟားရည်သည်လှမ်းကြည့်လိုက်တော့ဟာတန်လုံးမင်းကိုမတွေ့ရတာကြာပြီမဆားရတာလည်းကြာပြီမင်းတို့လေမယားကိုလက်ဖေးဆိုင်ထဲကလှမ်းမြန်လိုက်လို့ပြေးလာတာမန္တလေးကိုမလာစဘူးဘာလာလို့တာလဲကိုဘိုကေကခေါင်းကိုတပြင်းပြင်းကုန်ရင်မပြောချင်ပါဘူးကွာဖះပွဲဝင်ခွင်းမှမို့အမတ်ဝေလာငှတာငွေမလောက်လို့မရခဲ့ပါဘူးအေးဟုတ်သားပဲစူတောင်းပြေဖះပွဲတော့နီးနေပြီလာပြင်းနေနော်မင်းတို့ကအမတ်တခုတည်းလားအတော်များများလိုချင်တာလားတခြားလူတွေကငှားပေးကြပါပြီရှင်ရှင်းတငယ်ချင်းကအမတ်လို့ရှင်လို့တဲ့အဲ့ဒါငွေကလည်းအာတခုတည်းဆိုမပူပါနဲ့ကွာငါ့မှာရှိတယ်ငါတို့ဇက်ဆရာအိမ်ကဒီနားလေးမှာငါပြောရင်ရတယ်ငါနဲ့လိုက်ယူပါလားတခြားမင်းနဲ့တွေ့သလိုလိုကိုဘိုကေတို့လင်မယားသည်ထခုံမတက်ဝမ်းသာကြသည်တန်လုံးခေါ်ရနောက်တော့မြေကြီးထေမထီလိုက်သွားကြသည်ဇက်ဆရာဦးမျိုးတန်ကအလွန်သဘောကောင်းပါသည်ယူသွားကြပါဟုခွင့်ပြုသည်မေဖို့ကပတ်စံပြီးတော့လဲဇုတ်ကောင်းခါသည်တန်လုံးဇက်တိတာထဲမှာအမဲဝတ်စုံထုတ်လာသည်အိုးအသည့်ဆက်ဆက်ကြီးပါလားဂရီပါအင်ကြီးကြီးကရဲနေတာပဲတောင်ရှိပစိုးကအစင်လှလိုက်တာအမဲအုတ်ထုတ်ကြီးကတဖိတ်ဖိတ်တောက်လို့ဆလဲတို့ချင်းင်းတို့ကဘောကြဲရောင်စုံနဲ့ထိရဲ့စရာမရှိဘူးငှားသွားရမှာတော့အာနာပါရဲ့တန်လုံးကထင်းယူတိတာတည်တည်လေးတဲကိုအသေးအချာထည့်ပေးသည်တန်လုံးနဲ့ဦးမျိုးတန်ကိုကျေးဇူးတင်စကားထက်ထက်ပြော၍ပျော်ရွှင်ကြည်နူးစွာထွက်လာကြသည်မာမုနိဖျားကြီးကိုခက်မြန်မြန်ဖူပြီးကားဂိတ်သို့ခတ်တုတ်တုတ်သွားသည်အိမ်မြန်ရောက်တော့ညနေဆောင်နေပြီယခုတိုင်နည်းနည်းစာမစားရသည်သို့သောဝမ်းထဲတွင်ပီတိများဖြင့်ပြည့်နေသဖြင့်စာလည်းမစားစားဖို့လည်းတတိမရစူတောင်းပြီဖျားပွဲသည်နေကျကျအောက်တွင်စီကားလာ၏ဖျားပက်လက်ရှိတပင်းရင်အောက်တွင်လူများပြုံခဲနေသည်ကလေးရုပ်ရှင်မှလူခေါ်သံနှင့်ဗီဒီယိုမှလူခေါ်သံတော်တော်ညံလျက်ရှိ၏ရုပ်သီးအဖွဲနှင့်မျက်လက်အဖွဲကလည်းအားကြမခံတအားခေါ်သည်ဓာတ်ပုံဆိုင်သည်စုညံမှုအ ਨੇ ဆုံးနှင့်လူအများဆုံးဖြစ်သည်အပြူမာလေးများကရဟတ်စည်းခြင်း၍ကလေးများကခြားစည်းခြင်းသည်ကာလာသားများကဘောလုံးပြစ်သောနေရာတွင်ကြိတ်ကြိတ်တိုးလျက်ရှိ၏တင်းမုံအားလုံးကြောင့်တစ်ချက်တည်းနှင့်ဘောလုံးပြစ်နိုင်လျင်ဒူရတဘူးဟုရေးထားတော်လဲဘယ်သူမှဒူရဘူးမရဘူးသေးပြီမုံငါဆိုင်ခောက်ဆွဲဆိုင်အကျော်ဆိုင်နှင့်လက်ဖေးဆိုင်တွင်ရှိတွင်ဖြတ်လျှောက်သူများများနေသည်ကရေကရာဆိုင်မုံလင်မယားဆိုင်နှင့်ဘေးမုံဆိုင်ရှိတွင်ထိုင်ဆောင်သူကအသင့်အတင့်ရှိသည်ဓာနှင့်ကကြီးရောင်သောဆိုင်ဤတွင်လဲကာလာသားတစုရန်ဖြစ်နေသဖြင့်ဖျားလူကြီးများအပြေးအလွှားရောက်လာသည်ပလတ်စတစ်တနက်ရောင်သောဆိုင်ရှိတွင်မူကလေးအဖေတူဦးကငိုယူနေသောကလေးငယ်ကိုချော့မော့ခေါ်နေသည်ဇမ်းမပါသည်မှလွဲ၍ဖျားပွဲသည်ယခင်နှစ်များနယ်စီကားသည်ဖျားပွဲကင်းမှဖုံလုံးကြီးသည်အထက်သို့လုံးတက်သည်ပွဲကင်းတွင်လူများပြည့်နေတော်လဲပွဲကင်းသို့လူများစွာလာစေပင်ပွဲကင်းထဲတွင်လူစီသလိုကိုဘိုကေတို့အိမ်လေးတွင်လည်းလူစီသည်မဲဖောင်းနှင့်အတူမက်ခင်ဆန်ညိုညိုမြင့်မြင့်တို့သည်ကိုဘိုကေကိုဝိုင်းဝန်းပြင်ဆင်ပေးသည်မေဖို့ဤသားသမီးများက
သူ့အဖေကိုအထူးဆန်းသပွဲပါဇက်အဟောင်းသားနဲ့ကြည့်နေသည်ဘာကြီးဦးစောကမပြီးသေးဘူးလားမြန်မြန်လှုပ်ဟာဟုပြော၍အိမ်မော်တက်လာသည်မယ်ဖော့ကတောင်းရှိပစိုးမဝတ်တက်လို့လှုပ်ပါအောင်ဟုကွန်ကြီးတောင်းသည်ဘာကြီးဦးစောသည်အမတ်လဲလှုပ်ရှင်သည်တောင်းချေပစိုးလဲမဝတ်တက်ဘူးဟုမြည်တွန်တောက်တင်းရင်ဝှေ့ပေးလိုက်သည်မယ်ဖော့ကအပြီးစလွယ်အပြီးသက်စလွယ်အဖြစ်စလွယ်ယူ၍စွတ်ပေးလိုက်သောကလေးများကဝေးဟုညာတန်ပေး၍လက်ခုပ်လက်ဝါးလေးကြသည်ကိုပိုကေသည်ဆက်ဆက်ဖြင့်တဟီးဟီးရဲသောပခက်ထဲမှနှုတ်စုကလေးလန့်ငိုသည်မယ်ဖော့သည်ကလေးကိုကောက်ချီ၍နှုတ်လန့်တိုက်သည်မျက်နှာပြောင်ကြီးနှင့်မကောင်းသေးပါဘူးပေါင်နာရှိရင်ပေးစမ်းဟုဒေါ်လာကြီးကတောင်းသည်နွဲ့နွဲ့ကြီးသည်သူ့အိမ်သို့ချင်းမြန်လက်မြန်ပြေး၍ဘူးတဘူးယူလာခဲ့သည်ကြည်ကြည်မင်းကစွတ်ကြဲအင်းကြီးစုပ်ဖြင့်တို့ကတို့ကကိုပိုကေ၏မျက်နှာပေါ်တဖုံဖုံရိုက်သည်ဒေါ်လာကြီးကနှကောင်းကိုရှုံ့ပွားရှုံ့ပွားလုပ်ပြီးဟန်တာသည်ဟဲ့ဟဲ့ဒါကဝမ်အိုးလက်ပေါင်တာပဲကလေးငယ်တွေသုံးကြတာလူကြီးမသုံးဘူးအိမ်မှာလည်းဒါပဲရှိတယ်အေးလေဒုငငယ်ကဆန်မုံတော်သုံးရသေးတယ်ဖြူရင်ပြီးရောပေါ့မဲပြောင်သောအသားပေါ်တွင်ပေါင်တာဖွင့်နေသောကိုပိုကေကိုကြည့်၍သူ့သားအငယ်ကောင်ဒါတီကအမတ်ကအချောက်ကြီးဟုဩသဖြင့်ဝါကနေရေကြသေးသည်မဲဖော့ကတာတေဤပေါင်းလင်းကျော်ကိုဆွဲလျင်ကို့အဖေကိုမပြောရဘူးငရဲကြီးတတ်တယ်ဟုဟန့်လိုက်သည်ဘာကြီးဦးစောကမတ်တက်ရ၍ကဲကဲပြီးပြီမဟုတ်လားသွားကြရအောင်ဝင်းခင်းဖို့အချိန်နီးနေပြီဘိုးကေကိုငါခေါ်သွားမယ်နင်တို့မိမတွေပြင်ဆင်ပြီးနောက်ကလိုက်ခဲ့ကြဘာကြီးဦးစောနဲ့ဘိုးကေတို့နောက်သို့ကလေးများခုံပေါက်ပြင်ဆင်လိုက်သွားကြသည်မေဖို့ကြောင်ချီးရုပ်မှရေမချိုးတနခါမလိမ့်ရသည်ကိုရံကိုဝါတောက်ပါသာထွက်ခွာသွားတော်မူသောလင်းတော်မကိုကလေးနှုတ်တိုက်ရင်မျက်စိတဆုံးလှမ်းကြည့်နေရှာသည်ရွာသားစိန်နှုံးမြန်အဖွဲမှစီတော်ကြီးတီးသောမင်းခမ်းမင်းနာဟံပြူးပြူးပြက်ပြက်ဝင့်စင်ထားသူများသည်ဖျားဝိုင်းထဲမှစတင်ထွက်သည်လမ်းဘေးဝဲရာတွင်စုပြုံကြည့်နေသူများဖြင့်ကြက်ခဲလျက်ရှိသည်ရှေ့သုံးမှမင်းနှင့်မိဖုရားသည်၎င်းနောက်မှအိရှိမင်းသားနှင့်ကျင်ရတော်သည်၎င်းပြိုမြေသောเจ้าသူကလေးများဖြစ်၍တပချောမောကြသည်ဘယင်ကခင်ဝင်းစိန်မဟုတ်လားမိဖုရားကစုစုခင်နဲ့နောက်နှစ်ယောက်ကခင်နှင်းစိန်နဲ့အေးမြင့်စိန်တော့အပြောင်စအဝါလေးနဲ့တိတ်လိုက်တာပဲနော်ငါလည်းအပြောင်စဝယ်ဦးမယ်ဗန္ဓုလလုပ်တဲ့အကိုဆန်းကနှခမ်းမွေးအတူကြီးနဲ့ဟောဟောညီကိုရဲပြနေတယ်ညီလင်ညီကိုကြည့်တာပါငါအစက်ကမောင်သေးဟဲ့နောက်မှကြီးစန်းပုံနာတော်အဝင်နဲ့ဘယ်လောက်လှတယ်လဲအေးဟဲမောင်မျိုးနဲ့မောင်ထင်းညီအကိုကပုံနာနဲ့တိတ်တူတာပဲပြိတ္တတယောက်တစ်ပေါက်ဆူညံစွာပြောဆိုကြသည်အမတ်ကြီးလေးပါတွင်အရက်ထောင်ထောင်ပေါင်းပေါင်းနဲ့အတောက်ပြောင်သောအကောင်းဆုံးဝတ်ဆင်ထားသူကိုစိုက်ကြည့်ပြီးနှခမ်းများစွာမှအံဩသံများတညတညွတ်ထဲထွက်လာကြသည်ကိုဘူကေကြီးဟာကိုဘူကေကြီးအေးဟဲရေထမ်းတဲ့ကိုဘူကေကြီးကအမတ်ဖြစ်တော့မှတ်တောင်မမှတ်မိဘူးဗျို့တက်တော်ရှိအမတ်ကြီးဥပိုကေဒီဘက်လှည့်ပါဦးကလေးများကလှုပ်လှုပ်ရွရွဖြစ်လာသည်ရဲတင်သောကလေးတို့ကရှေ့သို့တို့၏ကိုပိုကေ၏ခါကိုတို့သည်ဟဲ့တောက်ခွေးနင့်အမေအသည်မျိုးစုံဖြင့်ရောင်နေသောအမတ်ကြီးကြောင့်ဝါကနေပွဲကြကြသည်ရှေ့မှဟန်ပါပါရှောင်းနေသည့်ဘရင်နှင့်မိဖုရားသည်ပင်နောက်လှည့်ကြည့်၍ပြုံးသည်ပျော်ရွှင်တတ်သောကာလသားတို့ဦးကကိုပိုကေထိုင်ထထိုင်ထဟုဩ၍ထိုင်ထလှုပ်ပြသည်သူတို့လှုပ်တယ်လို့ပင်ကိုပိုကေလည်းထိုင်ထလိုက်လို့သည်အတန်းကြီးရက်တန့်နေသည်ကြည်နေသူများမှာပတ်တုံမရလောက်အောင်တဝါဝါတာဟာနှင့်ရဲကြသည်ဘယင်မိဖုရားနှင့်အိမ်ရှိမင်းသားသည်ပင်ရာဇအိမ်ຫນွေအဝန်းခံ၍ရဲလိုက်ကြသည်ဟေးရှေးကသွားကြလीသွားကြဘာလို့ရည်နေရလဲဟုမျက်စိမှုံသောဖျားလူကြီးဦးအောင်ကျော်သည်အလံဝှေ့ရန်ရင်ရှေ့သို့ပြေးလာမှထိုကာလာသည်ထိုင်ထအလုရိုက်၏ထိုခါမှဦးအိုလေးလည်းရက်လို့ရတော့သည်ကိုဘိုကေဤနှထင်းနှင့်နှဖူးမှရွှေသီးချောင်းများသည်မျက်နာပေါ်မှပေါင်နာများကိုတိုက်စားရင်စီးစင်းနေသည်ဆက်လက်ရှောင်းလန်းလာတော့လေခလေးတစ်တိုက်သည်အလွန်ရရသောကိုဘိုကေဤနဘေးမှမခွာတော့ပြီဖျားလူကြီးများအလစ်ကိုစောင့်နေသောကလေးတူသည်လက်တင်နှင့်ရှေ့သို့တိုးလာကကိုဘိုကေကကဟုပြော၍ခုံပေါက်ကရင်ရှောက်သည်ထိုင်ထလုပ်ပြီးမောမှမပြေသေးမီကိုဘိုကေသည်လမ်းလျှောက်ရင်ရောင်ရမ်းကြရပြန်သည်လူတွေတဝဝတာဟာဟာဖြစ်နေရသူမဲဖို့သည်ကလေးရှီလီရဲ့အပြေးရောက်လာသည်အမိလိုက်ရသည်ဖြင့်
အပေါ်အင်းကြီးကျဲသည်တွေ့လို့မပြီးသည်မျက်နှာကတနခါမချောက်သည်လူအုပ်ထဲတိုးဝင်ကြည့်တော့အမတ်ဝိဖြင့်ကနေသောကိုဘိုကေကိုမြင်ပြီးသူလည်းမရေပဲမနေနိုင်အင်းကြီးမနိုင်ပစိုးမနိုင်ဗရချာရမ်းနေသောကိုဘိုကေအနာသို့တိုးဝင်သည်တော်ပါတော့ဟဲ့ငါလည်းမောနေပြီဟုပြောကာခုံပေါက်ကနေသောကလေးကိုအရက်ခိုင်းမှကိုဘိုကေလည်းအကရက်သည်ဘယ်သူမှမနှောက်မပြောင်းရအောင်မဲဖော့သည်ကိုဘိုကေနဘေးမှကတ်လိုက်သည်ရွှေတန်ရွှဲနေနေသောလင်းတော်မှအမတ်မင်းကိုရက်ခတ်ပေးသည်ကလေးမင်းများကတ်လိုက်လျင်မောင်းထုတ်သည်ယခုမှကိုဘိုကေသည်အရွယ်အဆောင်များပြန်တက်မှတ်ကာအမတ်မင်းသိခါနှင့်ပြည့်၍စိတ်ချလက်ချရှောက်လန်းရှာတော်သည်ကလေးများသည်မဲဖော့ကြောင့်ကိုဘိုကေကိုမဆ ਾਇ ရသောထိုနားမှခွာ၍နောက်ဆုံးရှိဦးစီဒိုးဘက်ဝိုင်းသို့သွားကာဥရွှေယုကနေသူကိုစကြ၏သူတို့ရက်ကွက်မှလွန်၍တခြားရက်ကွက်သို့ရောက်တော့ကိုဘိုကေကိုရေထန်းသမားအဖြစ်တည်သူရှားလေ။ရောင်တက်သောအကျင့်ကိုလည်းမသိကြပေ။ထို့ကြောင့်မင်းမောင်းကောင်းသောအသည့်လွင်အတောက်ပါဆုံးဝှက်ထားသောကိုဘိုကေကိုအမတ်ကြီးအဖြစ်အာယုံဆိုင်ကြည့်ကြသည်။ခံညာတည်တတ်မှုကိုလည်းနှုတ်မှထုတ်ဖော်ပြောကြသည်။အဖွားတို့မှလက်အုပ်ပင်ခြီတော့မယောင်ရောင်။တခြားလူမဆိုထားပြီးမဲ့ဖော့သည်ပင်ကိုဘိုကေကိုကိုဘိုကေဟုမမြင်အမတ်မင်းအဖြစ်သာမြင်ထို့သူသူကိုယ်သူလဲမဲ့ဖော့ဟုမထင်အမတ်ကတော့ဇံဝင်နေသဖြင့်ကလေးတွင်ချီတာသောကလေးငယ်ရှူရှူပန်းနေသည်ကိုပင်မဲ့ဖော့မသိရှာရက်ွက်ကြီးသုံးွက်ကိုပတ်ပြီးဖျားဝိုင်းနှင်းပြန်ရောက်တော့ညောင်းမှန်ညာမှန်မောပန်းမှန်တည်ကြသည်ဓမ္မယုံထဲတွင်အချိုးရေအေးရေများတိုက်သည်ဝင်းခင်းသဖြင့်အောင်မြင်စွာပြီးဆုံးပြီမျိုးကိုဘိုကေနှင့်မေဖော့သည်ဓမ္မယုံထဲမှဆင်းလာကြသည်ကိုဘိုကေသည်အိမ်မြန်မြန်ပြန်၍အဝင်များချွတ်ချင်နေပြီအပြင်မှမှဟန်လုံးရင်ရတော့လဲအတွင်း၌ပူလောင်လျက်ရှိသည်အင်းကြီးဝင်းလေးမရှိသောကိုဘိုကေအတွက်ဂတိပါအင်းကြီးရှေကလေးလံလွန်သည်အမတ်အင်းကြီးဘဝသည်သူ့ကိုအနေရကျက်စေသည်သို့သောမေဖော့ကမပြန်နေအောင်ကလေးတွေလိုက်ရှာအောင်မယ်ဒီနောက်ကစောင့်နေဘဲမှမသွားနဲ့ဟုအမိန့်တော်ထုတ်သည်ဖြင့်ဓမ္မယုံအောက်တွင်ငုတ်တုတ်ကလေးထိုင်နေရှာသည်မဲဖော့နယ်ကြာလိုက်တာနော်လာခဲလိုက်တာဟုညီညူရင်စိတ်အိုက်လူအိုက်မို့အင်းကြီးချွတ်ရန်ပြင်းနေစဉ်မဲဖော့နှင့်ကလေးတစ်စိုက်သည်ဖျားချောင်းဝင်းထဲဝင်လာသည်မဲဖော့နောက်မှသားနှစ်ယောက်သည်ဗန္ဓုလအုပ်ထုပ်ကိုစီနှင့်ဝါဒါရှိတယန်းယန်းနှင့်ဆော့ရင်လိုက်ပါလာသည်သမီးလေးကခေါင်းပေါ်မှစီးပုံကိုထင်းရင်နောက်ဆုံးမှအမိလိုက်သည်ကြလိုက်တာကွာကဲအိမ်ပြန်ကြသို့အဝတ်စားလဲပြီးစားတော့ပြီးမှတစ်ခေါက်ပြန်လာရအောင်တော့သားသမီးတွေရှာဖွေပြီးဝဲချမ်းနေရတာကြမှာပေါ့အုတ်ထုတ်တွေဓာတ်တွေဘာလို့ဖုတ်လဲကွာငွေကိုအောင်လို့ဓာတ်ပုံရိုက်မလို့တော့ဓာတ်ပုံဆရာခေါ်လာခဲ့ပြီးအေးခိုင်းတဲ့အေးအေးတန့်ကိုရိုက်ပြီးရင်ပြန်လာခဲ့မယ်တဲ့အပူတွေကုံအောင်လို့မဲဖော့ရဲ့ကုံကုံဘာဖြစ်လဲဓာတ်ပုံမှ73ချက်ဆေးရောင်စုံနဲ့တဲ့ဘောင်းသွင်းပြီးအိမ်မှာချိတ်ထားလိုက်မယ်မေဖို့သည်သူ့လက်ထဲမှကလေးကိုသမီးငယ်မထံကမ်းပေးလိုက်သည်ငယ်မကကလေးကိုချီပြီးဘူပေါင်းတဲ့အနီးသို့သွားသည်တာနှစ်ယောက်ကအီအာအော်၍ဓားခုတ်တံကစားနေသည်မေဖို့သည်ကိုဖိုကွေ့ရှိမှစောင့်ကြောင့်ထိုင်၍ဘယ်လိုလဲကိုဖိုကေအမတ်လို့ရတဲ့အရာသာလေးပြောသမ်းပါအောင်ပြောရက်လာရင်ပြောတော့ပြောပါတယ်ဟာဒါပေမဲ့ပူဆက်ပူလောင်ကြီးအိုတော့ပြောတယ်ဆိုပြီးတာပဲဗောအမြဲမဖြစ်ချင်ဘူးလားဟမ်သမီးသားဘဝကနဲ့သူတို့နှစ်ယောက်တည်းခေါင်းချင်းဆိုင်၍တို့ထိုးသည်မဲဖော့ရဲ့ငါယူသလိုနင်းလဲယူပြီကျုပ်မယူပါဘူးကျုပ်ပြောချင်တဲ့အမတ်ကထောင်မှတ်နေတဲ့အမတ်ကျုပ်တို့ကလည်းလဲနေတဲ့သူလဲလို့နှိမ့်နေနှိမ့်လို့ငတ်တယ်မတ်ရင်ထောင်မယ်ထောင်မှမြင့်မယ်မြင့်မှငတ်မငတ်မှာပေါ့ကျုပ်ပြောတာရှင်းရှင်းလေးပဲရှင်းနားလေတယ်မဟုတ်လားကိုဘိုကေကမဲဖော့ကိုတန်အံတော်ကြည့်သည်စကားအထူးဆန်းများအပေါ်မင်းတက်မိနေသည်ကျုပ်ဟာဂုံပကသနမဲ့မောလို့ရွှေဝှစ်ခြင်းလို့စိန်ဆွဲခြင်းလို့ဒီစကားကိုပြောတာမဟုတ်ပါဘူးထောင်မတ်တဲ့ဘဝကိုလူတိုင်းနှစ်သက်တယ်အောက်ကျနေရတာအလွန်စိတ်ဆင်းရဲရပါတယ်ကိုဘိုကေလဲနေတဲ့လူကိုဖိထောင်းခြင်းထားတယ်ဒါကြောင့်အမင်းမမတ်ချင်နေဘူးလားလို့မေးတာပါဒီလိုအဝတ်စားကြီးနဲ့ပွဲတဲ့ကအမတ်မဟုတ်ဘူးနော်ထောင်မတ်နေတဲ့ဘဝကိုပြောတာအေးပါဟာငါနားလေပါတယ်အမတ်ကြီးအဲထောင်မှတ်နေတဲ့ဘဝကိုရောက်ချင်ပါတယ်ဟာခဏတော့မရတာတော့မှအတော်ကြည်နူးစရာကောင်းတယ်အ
အတို့မှာတလောက်ကြီးနူးရရင်အစ်စ်ဆိုပိုပြီးကြီးနူးရမှာပေါ့အခုကျုပ်တို့မှာကလေးလေးယောက်ရနေပြီတလောက်ဆိုတော့ပြီကျုပ်ပြင်ဘိုင်းနဲ့လူနဲ့ပြတ်တယ်မရှိဘူးကျုပ်လည်းအလုပ်လုပ်မယ်တယောက်တည်းလုပ်လို့မမတ်ရင်နှစ်ယောက်လုပ်ရမှာပေါ့အလုပ်တစ်ခုတည်းနဲ့မမတ်သေးရင်နှစ်ခုလုပ်မယ်ကိုဘိုကေဤခက်ရိုရိုခန္ဓာကိုယ်သည်ဆက်ခနဲဆက်ခနဲမတ်လာသည်မျက်နှာထည်တန်းစွာဖြင့်ဟုတ်တယ်ငါကအငတ်အဲအမင်းကအငတ်ကြောအဲဒီဘဝကနေငါကအမတ်မင်းကအမတ်ကြောဖြစ်ရမယ်ထောင်မတ်တဲ့ဘဝရအောင်ငါတို့အလုပ်တွေအများကြီးလုပ်ကြရမယ်ငါတို့ကြိုးစားကြမယ်ဟောဓာတ်ပုံဆရာလာပြီသားတို့သမီးတို့လာကြဟိကိုဘိုကင်းနေမယ်ဖို့ပြိုင်သူထရကြသည်ကလေးများခုံပေါက်ရောက်လာသည်ကိုဘိုကေကဂရီပါအင်ကြီးဆွဲဆန့်တောင်ချီပစိုးကိုလက်ဖြင့်တတ်နေစဉ်မယ်ဖို့ကကလေးများကိုပြင်ဆင်နေသည်ပြီးတော့ဓာတ်ပုံရိုက်ရန်တန်းစီကြသည်အမတ်မင်းညာဘက်တွင်အမတ်ကတော့အမတ်ကတော့လက်ထဲတွင်သမီးတော်ကလေးရှေ့မှာဗန်ဒူးလာသေးသေးလေးနှစ်ယောက်တရှိကိုစီကန်၍ခြေကားထားသည်စည်းပုံဆောင်ထားသောသမီးတော်ကြီးကရှေ့ဆုံးမှာပစစ်တုပ်ထိုင်လျက်ဓာတ်ပုံဆရာကရိုက်မယ်အားလုံးပြုံးထားပါဟုသတိပေး၍ခလုတ်အနှိမ်သူတို့ကအပြုံးအလင်းရောင်ကအလဲကိုရိုးကွန်း